အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ BEC Computer Online Training ရမည်ကျေးဇူးပါတယ်ကျွန်တော်ဒီတက္ကမျှဝေပေးသွားမယ်အကြောင်းအရာကြတော့ကျွန်တော်တို့ဒီဗီဒီယိုတွေမှာ site ပေါ့နော်ဗီဒီယိုတွေရဲ့ site ဆိုတာကကျွန်တော်တို့က HD တို့ Full HD တို့ကိုကျွန်တော်တို့က reach ချိုးတာပေါ့နော်16ကို site တွေချိုးတယ်သူရဲ့ကျွန်တော်တို့ကဒီ GCD ကဘယ်လောက်ရှိတယ်ဆိုတာကိုကျွန်တော်တို့တွက်ချက်တဲ့နေ့ကိုအိမ်ထဲမှာတွက်ချက်တဲ့နေ့ကိုကျွန်တော်သင်ငယ်ချင်းတွေကိုမျှဝေပေးသွားမှာဖြစ်ပါတယ်Okay အဲ့ဒါကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာကျွန်တော်တင်တိုင်းဗီဒီယိုတစ်တွေကိုကြည့်ကြတယ်ဆိုရင်တော့ဘေးရချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ Okay အဲ့ဒါကျွန်တော်ဒီဗီဒီယိုစလိုက်အောင်ပါအဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ GCD အတွက်တယ်ပြီးတော့ခါကျကျွန်တော်ဒီနေရာမှာ reach ဆိုပြီးတော့ကျွန်တော်တို့တွက်ချက်တာဖြစ်ပါတယ်အဲ့ဒီကကျတော့ကျွန်တော်တို့ဒီနေရာမှာ GCD ကိုဘယ်လိုတွက်လဲ reach ကဘယ်လိုတွက်လဲကြည့်ကြည့်မယ်ပေါ့နော်အဲ့တော့ GCD ကိုတွက်ပြီးတဲ့အခါကျမှကျွန်တော်က reach ဆိုတဲ့ဒီဘက်ကဒီအချိုးတွေပေါ့နော်အချိုးကကျတော့ကျွန်တော်တို့ဘယ်လိုကြည့်လဲလို့ဆိုလို့ရှိရင်ဥပမာကျွန်တော်ပြပေးမယ်နော်ဒါကတော့ YouTube တို့ဘာလို့မှသွားကြည့်လဲတွေ့ရမှာဖြစ်ပါတယ်နည်းနည်း video editing အခြေခံရှိတယ်ဆိုရင်ကိုအဆင်ပြေတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီနေရာမှာဒါ vClipper ဆိုတဲ့ဒီ software ကိုကျွန်တော်ဖွင့်လိုက်နော်ဒီမှာဖွင့်လိုက်မယ်ဆိုတော့နည်းနည်းလေးတော့စောင့်ပေးရတယ်သူကတော့နော်ခဏတော့စောင့်ပေးလိုက်Okay အဲ့ဆိုရင်ကျွန်တော်ဒီမှာ software ပွင့်လာပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာ new ဆိုတာနှိပ်လိုက်မယ်နော်ဒါ new နှိပ်လိုက်တဲ့အခါကျရင်ကျွန်တော်တို့ဒီနေရာမှာအချိုးကိုတွေ့ရလိမ့်မယ်နော်ဒါကကျတော့ကျွန်တော်က16ကို size ဆိုတာ16ကိုကကျွန်တော်ကအလျားကိုပြောပြီးတော့အနံကျတော့ကျွန်တော်ဒီကို size ပေါ့နော်ဒီ16ကို size ကိုကျွန်တော်တို့ချိုးတယ်ဒါဆို96ကကျွန်တော်ဖုန်းထဲမှာရှိနေတဲ့ပုံမှန်အားဖြင့်ဒီ video size ဒီ96ဖြစ်ပါတယ်ဒီဘက်ကကျတော့ကျွန်တော်က43 size တို့34 size တို့เนาะစသဖြင့်ကျွန်တော်က size ကအမျိုးမျိုးရှိလိုက်YouTube မှာတင်တဲ့ဗီဒီယိုကတစ်မျိုးကျွန်တော်ဒီ TikTok တို့ဘာလို့မှတင်တာတို့ Instagram တို့မှာတင်တာတို့ကျွန်တော်ဒီနေရာမှာကိုလိုချင်တဲ့ site ကိုချိုးပြီးတော့ထည့်လိုက်တာပေါ့နော်ဒီမှာဒါ video editing လုပ်မယ်ဆိုလို့ရှိရင်ဖြစ်ပါတယ်အဲ့တော့ okay အဲ့ဆိုကျွန်တော်သူ့ကိုပြန်ပြီးတော့ပိတ်လိုက်မယ်ဒါတလောက်ဆိုရင်ကျွန်တော် video editing နဲ့ပတ်သက်ပြီးသဘောတရားလောက်နားလည်ပြီပေါ့နော်အဲ့ဒီကကျတော့ကျွန်တော်တို့ဒီနေရာမှာပထမအောင်ဆုံးဒီမှာရေးထားတဲ့ 80ဆိုလို့ရှိရင်ကျွန်တော်တို့ကကွန်ပျူတာတွေထဲမှာလည်းကြည့်လို့ရတယ်နော်80ဆိုလို့ရှိရင်ကျွန်တော်တို့ကဒါအနေထားဒီသူ့ရဲ့ဗီဒီယိုကဒီ site က1280 920ဒီဒါဒီ pixel inch ကိုပြောတာဖြစ်ပါတယ်နော်pixel inch အကြောင်းကိုပြန်ပြောမယ်ဆိုရင်ကျတော့ကျွန်တော်တို့က Photoshop ကိုပြန်ပြီးတော့ပြောမှရလိမ့်မယ်နော် Photoshop မှာပါတဲ့ဓာတ်ပုံတစ်ပုံထဲမှာကျွန်တော်တို့ပါဝင်တဲ့အနေထားမျိုးပေါ့နော်Okay အဲ့ဒါကြတော့ကျွန်တော်တို့ကဒါ 80ပေါ့နော်ကွန်ပျူတာတွေ laptop တွေမှာဆိုလို့ရှိရင်လည်းတချို့ကများသောအားဖြင့်တော့ဟိုအရင်တော့ဆိုလို့ရှိရင်ကျွန်တော်ကဒီ80လောက်ပဲထွက်တဲ့ G ပေါ့နော်ရုပ်ကဲ့အ G ကိုကျွန်တော်ကရှိတယ်အဲ့ဒီနဲ့ပတ်သက်လဲကျွန်တော်နောက်ပိုင်းမှာတည်တံ့ပြောပြပါအောင်မယ်ဒီအကြောင်းတွေပေါ့နော်နောက်တစ်ခုကကျတော့ကျွန်တော်က Full HD တို့ဘာလို့ကျတော့1920 1080ပေါ့နော်ကျွန်တော်ခုနကပြောတဲ့ဒီ video အကြီး size ပေါ့ဒီမှာကျွန်တော်တို့ကြည့်လို့ရတယ်နော်ကွန်ပျူတာထဲမှာဆိုလို့ရှိရင်လည်းကိုယ်ကွန်ပျူတာကျွန်တော်တို့ဘယ်လောက်ထွက်လဲပေါ့နော်ဒီမှာဆိုရင်ကျွန်တော် display setting ကိုသွားကြည့်လိုက်ရင်ရတယ်ကွန်ပျူတာတွေကကျွန်တော်ဒီ display setting မှာဆိုဒီမှာတွေ့ရလိမ့်မယ်နော် display resolution ကကျွန်တော်ဒီမှာကွန်ပျူတာမှာထွက်တဲ့ resolution ကိုတွက်ထားတာဖြစ်ပါတယ်နော်ဒါဆိုရင်ကျွန်တော်က1920 1080ဒီဒါဒီကျွန်တော်က Full HD ဖြစ်ပါတယ်နော်Full High Definition ပေါ့ဗျာအမြင့်ဆုံးကျွန်တော်တို့ထွက်တာဖြစ်ပါတယ် F80 နော်ဒါဆို1920 1080ဒီအမြင့်ဆုံးထွက်တယ်ဒီအောက်မှာလည်းကျွန်တော်တို့ကဒီကွန်ပျူတာရဲ့ရုပ်ထွက်အနေအထားတွေကိုဒီမှာသွားကြည့်လို့ရတယ်နော်ကိုယ့်ရဲ့ဒီကွန်ပျူတာကိုထားခြင်းတဲ့အနေအထားပေါ့နော်ဒါဆိုကျွန်တော်တို့ကရုပ်ထွက်ကအကြည့်ဆုံးအနေအထားကိုကျွန်တော်ထားတာဖြစ်ပါတယ်Okay အဲ့ဒီပုံစံမျိုးတွေပဲဒီမှာကျွန်တော်တို့က1920 1080ဆိုပြီးတော့ထားတယ်ဒါမှမဟုတ်ကျွန်တော်1200စသဖြင့်မျိုးမျိုးရှိနိုင်တယ်ပေါ့နော်အများအပြားအသုံးများတော့ကျွန်တော်တို့က80ဆိုရင်1280 920အောက်ကကျွန်တော်က F80 ဆိုလို့ရှိရင်1920နဲ့1080ဆိုပြီးထားတာဖြစ်ပါတယ် Okay အဲ့ဒီခါကျဒါဆိုကျွန်တော် intro ကတော့နားလည်လောက်ပြီလို့ထင်တယ်နော်အဲ့တော့ကျွန်တော်ဒီနေရာမှာ GCD ကိုတွက်ကြည့်နော်အဲ့တော့ပထမအနေနဲ့ကျွန်တော်တို့က GCD ဆိုတာပါလဲ GCD ဆိုတာကျတော့ကျွန်တော်တို့က return the greatest command divisor ပေါ့နော်အဲ့ဒါကိုကျွန်တော်ပြောတာဖြစ်ပါတယ်အဓိကတော့ကျွန်တော်တို့ greatest command divisor ကိုပြောတာဖြစ်ပါတယ်သူရဲ့ကျွန်တော်တို့frame weight အထဲမှာဘယ်လောက်ပါတယ်ဆိုတဲ့ပိုင်းခြားမှုပေါ့နော်သူရဲ့ခွဲခြားထားတဲ့ frame weight ဘယ်လောက်ရှိလဲဆိုတာကိုတွက်ချက်တာဖြစ်ပါတယ်အဲ့ဒီကကျတော့ကျွန်တော်နေရာမှာညီမချင်းရေးမယ်ပြီးတဲ့အခါကျရင်ဟာလာ GCD ပေါ့နော် GCD ဆိုကျွန်တော်ဒီမှာပေါ်လာပြီဖြစ်ပါတယ်ပြီးရင်ကျွန်တော်တက်ကြီးတွန်းလိုက်တဲ့အခါကျရင်ကျွန်တော်ဒီနေရာမှာဟာလာ number 1 number 2ဆိုပြီးတော့ကျွန်တော်တို့တွေ့ရလိမ့်မယ်အဲ့တော့ကျွန်တော်တို့ကဒီနေရာမှာဘာတွေထည့်ပေးဖို့လိုလိုက်မယ်လဲနော်အဲ့တော့ number 1ကကျတော့ကျွန်တော်တို့ကရှေ့ပိုင်းမှာရှိနေတဲ့ဒီမှာဒီလောဆယ်ဆို P3 set ကွက်ပေါ့နော် P3 set ကွက်လိပ်သာဒီ number 1ဖြစ်ပါတယ်ပြီးရင်ကျွန်တော်ကွန်မာခံလိုက်မယ်သူကတွက်ကတော့လွယ်လွယ်လေးပါနော်ပြီးရင်ကျွန်တော်ကဒီနေရာမှာ920ကိုထည့်ပေးလိုက်မယ်920ရှိတဲ့ set ကွက်ကိုထည့်ပြီးတော့ရင်ခွင့်ပြန်ပေးပြီးတော့အတာခေါက်ပေးလိုက်ဒါဆိုရင်သူရဲ့ GCD ကဘယ်လောက်ရှိလဲဆိုကျွန်တော်တို့80ရှိတာကိုတွေ့ရမှာဖြစ်ပါတယ်
အဲ့တော့ကျွန်တော်တို့အောက်ထဲကိုဆွဲချလိုက်မယ်ဆိုလို့ရှိရင်သူကဟာလာတရားဆိုရင်120ဒီရှိတယ်ဒီကောင်ကျတော့လေကျွန်တော်တို့က80ဒီရှိတယ်ပေါ့နော်သူ့မှာဘယ်လောက်ပါတယ်ဆိုတာကိုတွက်ချက်ပေးတာဖြစ်ပါတယ်ဒီမှာကျွန်တော်တို့120တို့80တို့ဖြစ်နေတယ်ဆိုတာဒီနှစ်ခုတည်းရဲ့ဒီမှာကိန်းကနန်းကကျွန်တော်တို့ကွာခြားမှုတော့ဒီကအမြင့်ဆိုရှေ့အမြင့်နောက်အမြင့်ပါဒီဘက်ကကျွန်တော်တို့ကဒီ frame weight က1920ဆိုဒီမှာ1080ဖြစ်နေလို့ဒါလို့ကျွန်တော်တို့ဒီနေရာမှာဟလာ1200လောက်သွားထားလိုက်မယ်ဆိုရင်သူက240သူကလည်း240ဒီကောင်ကဒီကောင်ကျတော့120ပေါ့နော်ဟိုကကျတော့ကျွန်တော်က240ဒီဖြစ်သွားမှာဖြစ်ပါတယ်โอเคအဲ့ဒီကကျတော့ကျွန်တော်တို့ကဒီနေရာမှာ ratio ကို Excel မှာကျွန်တော်တို့ computer တွက်ကြည့်မှာဖြစ်ပါတယ်เนาะဘယ်လောက် size လဲပေါ့เนาะသူရဲ့ size ချိုးထားတဲ့ချိုးကိုကျွန်တော်တို့ကြည့်မှာဖြစ်ပါတယ်ခုနပြောတဲ့16 9 size တို့96 size တို့ပေါ့เนาะအဲ့ဒါဘယ်လိုလဲဆိုတော့ကျွန်တော်တို့တွက်ကြည့်အောင်အဲ့ဒါကြောင့်ဒီနေရာမှာညီမချင်းရေးလိုက်မယ်ညီမချင်းရေးပြီးသွားတဲ့အခါကျရင်ပထမဆုံးကျွန်တော်တို့ကဒီဘက်ကဒီ HD ကဒီဘက်ကကျွန်တော်1000ကွယ်အလျားလိုက်ပေါ့เนาะကျွန်တော်ထွက်နေကြတဲ့ horizontal ကိုကျွန်တော်တို့ကြည့်မှာဖြစ်ပါတယ် horizontal အားဖြင့်ကျွန်တော်က1280ကြီးတဲ့ sequence laser P3 sequence laser ကိုထည့်လိုက်မယ်ပြီးတဲ့အခါကျကျွန်တော်အဲ့ဒီရပြီးတော့ပြန်ပြီးတော့စားမယ်ပေါ့เนาะစားမှာကျွန်တော်ကဘာနဲ့ပြန်စားမလဲဆိုတော့ GCD နဲ့ကျွန်တော်ကစားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်တို့ဒီနေရာမှာ B3 အစားပြီးတော့တဲ့အခါကျရင်သူ့နောက်မှာကျွန်တော်တို့ကဘာကိုထားပြရမလဲဆို GCD ကိုတွက်မှာဖြစ်ပါတယ်အဲ့တော့ GCD ကိုတွက်မယ်ဆိုရင်ကျွန်တော်တို့ကဒီနေရာမှာခွင်းစားစားမယ်ခွင်းစားပြီးတော့တဲ့အခါကျရင် GCD ပေါ့နော်ပြီးရင်ကျွန်တော်တက်ကီတွန်းပေးလိုက်တက်ကီတွန်းလိုက်တဲ့အခါကျရင်သူ့မှာကျွန်တော်က GCD မှာပါနေတဲ့ formula ကကျွန်တော်က number 1နဲ့ number 2ဆိုပြီးတော့ကျွန်တော် number စင်တွေကိုထည့်ပြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာနံပါတ်စဉ်ကကျတော့ကျွန်တော်ဒီပထမဒီ B ဟိုပါဘောเนาะကျွန်တော်တို့ဒီ B3 ရှိတဲ့ sequence လေးစာကိုထည့်ပေးမယ်ပြီးတဲ့အခါကျကျွန်တော် B တရား GCD ပြန်တွက်တာเนาะကျွန်တော်ရှင်းမှာတွက်သွားသလို GCD ကိုပြန်တွက်တာဖြစ်ပါတယ်ပြီးရင် comma တစ်ချက်ကန်မယ် comma ကန်ပြီးသွားရင်ကျွန်တော်တို့က C3 sequence လေးစာကိုထည့်ပေးလိုက်ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ကဒီမှာခွင်းကနှစ်ခါစထားတဲ့အခါကျတော့ပြန်ပြီးတော့ခွင်းပိတ်တဲ့အခါမှာနှစ်ခါပြန်ပြီးတော့ပိတ်ပေးရမှာဖြစ်ပါတယ်အဲ့တော့ခွင်းနှစ်ခါပိတ်ပြီးသွားတဲ့အခါကျရင်ပြီးရင်နောက်မှာကျွန်တော်တို့ကထပ်ပြီးတော့ဒါဆိုကျွန်တော်က16ကိုမှာဆိုလို့ရှိရင်16အတွက်ကိုကျွန်တော်တို့ကတွက်လိုက်တာဖြစ်ပါတယ်ဒီရှေ့ကကျွန်တော်တို့ကဒီ1280အတွက်ကိုတွက်ချက်လိုက်တာဖြစ်ပါတယ်1280ကိုဒါဆိုကျွန်တော်တို့တွက်လိုက်ပြီးဆိုဒီတစ်ခုတည်းဆိုကျွန်တော်က1280အတွက်ရပြီဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီနောက်က920အတွက်ကိုဆက်လက်ပြီးတော့တွက်ချက်မှာဖြစ်ပါတယ်အဲ့တော့920အတွက်ကိုဆက်ပြီးတွက်မယ်ဆိုရင်ကျွန်တော်တို့က keyboard ကပြီးတော့ alpha ဆန်ကိုကျွန်တော်တို့ကခံပေးရမှာဖြစ်ပါတယ်အဲ့တော့ alpha ဆန်နဲ့ရေးမယ်ဆိုတော့ keyboard က shift key နဲ့ကျွန်တော်တို့ number 7နဲ့ကိုတွဲပြီးတော့နှိပ်လိုက်ပါဒီတဲ့အခါကျရင်ကျွန်တော် double condition ဖွင့်မယ် double condition ဖွင့်ပြီးသွားတဲ့အခါကျရင်သူ့ကိုကျွန်တော်တို့ကအခြားထဲမှာအချိုးပေါ့နော်အချိုးထားမှာဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုကျွန်တော်တို့က column ကိုထားပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်က shift key နဲ့ column နဲ့ကိုတွက်ပိတ်လိုက်ပေါ့နော်ဒီ number ကျွန်တော်တို့ဟိုမြန်မာလို့ဆိုလို့ရှိရင်ခါငယ်ဖြစ်လိုက်မယ်နော်အင်္ဂလိပ်စာမှာဆိုကျွန်တော်ပေးနာမှာရှိလိုက်ဒီပုံမှာဆိုရင်ပေါ့နော်ဒီတဲ့အခါကျကျွန်တော်ဒီနေရာမှာဟာလာဘာလို့ပေးမလဲဆိုတော့ double condition ကိုပြန်ပိတ်လိုက်double condition ပေးပြီးသွားတဲ့အခါကျရင်နောက်တစ်ခါပြန်တော့တောက်တစ်ခုထပ်ရေးမှာဖြစ်တဲ့အတွက် alpha ဇာကိုခံပေးရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် number 6 key နဲ့ number 9နဲ့ကိုတွက်နေလိုက်နှိပ်ပြီးသွားတဲ့အခါကျဒီတစ်ခါမှတော့ကျွန်တော်တို့ကဒီဘက်က920ကိုတွက်မှာဖြစ်တဲ့အတွက်ကြောင့်မလို့ C4 ကိုထားC3 ကိုထားလိုက်မယ်ပေါ့နော် C3 sequence ကိုထားမယ်ပြီးရင်ကျွန်တော်ဒီနေရာမှာဟာလာအစားပြီးသွားတဲ့အခါကျရင်ကျွန်တော်ဒီနေရာပြန်ပြီးတော့ဟာလာ GCD အတွက်ကြောင့်သူ့ကိုကြတော့ကျွန်တော်ကခွင်းစစစရာမလိုတော့ဘူးเนาะဒီကောင်ခွင်းစစဖို့မလိုအဲ့တဲ့အခါကျကျွန်တော်ဒီနေရာမှာ GCD ကိုတန်းပြီးထည့်လိုက်တက်ကီးတွက်လိုက်မယ်အဲ့တော့ကျွန်တော်ဒီနေရာမှာ number 1ကကျတော့ကျွန်တော်ဘာကိုထည့်မလဲလို့ဆိုတဲ့အခါကျတော့ဒီဘက်ကကျွန်တော် B3 sequence ကိုထည့်မယ်ပြီးရင်ကျွန်တော်တို့ comma ခံမယ်ပြီးရင်ကျွန်တော်က C3 sequence လေးစာကိုထည့်ပေးလိုက်ရမှာဖြစ်ပါတယ်ပြောတော့ကျွန်တော်တို့ကကွင်းကဒီမှာတစ်ခုပဲရှိတဲ့အခါကျတော့ကြိမ်ပြန်ပြီးတော့ပိတ်လိုက်ရုံနဲ့ရသွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်ဒီနေရာမှာ enter ခေါက်ချလိုက်ဒါဆိုရင်ကျွန်တော်ကဒီနေရာမှာ16ကိုဆိုပြီးတော့တွက်ချက်ပြီးသွားတာဖြစ်ပါတယ်အဲ့တော့သူ့ရဲ့အနေထားပေါ့နော်ကျွန်တော်အောက်ကိုကျတော့ formula ကို copy ဆက်ချလိုက်ရင်တော့ဒီနေရာမှာ16ကိုစိုက်သူ့ရဲ့ပါဝင်မှုပေါ့နော်16ကိုထဲမှာဆိုရင်ကျွန်တော်ကဒီမှာ GCD အပြင်120ရှိတယ်1920 1080ပေါ့အဲ့ဒါလို့ကျွန်တော်ကဒီနေရာမှာ1080မထားဘဲနဲ့ဒီမှာ1200လို့သွားပြီးတော့ထားလိုက်မယ်ဆိုရင်အဲဆိုကျွန်တော်ကရှေ့ချိုး9ပေါ့နော်အဲ့ဒီမျိုးရှင်း9 site ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီဘက်မှာဆိုလဲဒါကျတော့240ဖြစ်တယ်အဲ့တော့ကျွန်တော် control z ပြန်ထားလိုက်မယ်ဒါဆို120ဖြစ်သွားလိမ့်မယ်เนาะသူထဲမှာဒီ GCD ပါဝင်မှုအချိုးစားတွေကိုကျွန်တော်တွက်ချက်လိုက်တာဖြစ်ပါတယ်โอเคအဲ့ဆိုရင်ကျွန်တော်ဒါဆိုရင်ဒါ video editing လုပ်တဲ့လူတွေအတွက်ဆိုရင်တော့ဒီအကြောင်းလေးတွေဒါတွက်ချက်တက်သွားပြီဖြစ်ပါတယ်โอเคအဲ့ဆိုရင်အားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ basic computer online training မှာသင်တန်းများတက်ရောက်လို့ပါကဖုန်းနံပါတ်3998832121ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတစ်စင်းလည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာ Facebook Messenger ဆက်သွယ်လို့ရဆိုရင်တော့ basic computer online training ဆိုတဲ့ပေးရပြီးတော့လည်း
သက်တယ်ဆိုတော့မေးမြန်းနိုင်ပါတယ်ဒီကလို့ VK account တွေပါတွေသုံးတယ်ဆိုတော့ကျွန်တော် VK မှာလည်းပဲဗီဒီယိုတွေတင်ပေးနေတာရှိတယ်ပေါ့နော်အဲ့ဒီမှာလည်းသွားပြီးတော့ကြည့်လို့ရတယ် PC Computer Online Training ဆိုပြီးကျွန်တော် VK page တခုရှိပါတယ်နော်အဲ့ဒီမှာလည်းတော့ဗီဒီယိုလေးတွေတင်ပေးနေတာရှိတယ်ဒီကလို့ VK account မဖွင့်တတ်ဘူးဆိုတော့ဒီ YouTube channel မှာ VK account ဖွင့်တဲ့နည်းတွေpage ဖွင့်တဲ့နည်းတွေကျွန်တော်အဲ့ဒီမှာတင်ပေးထားတာရှိတယ်နော်အဲ့ဒီမှာဝင်ရောက်ပြီးတော့လေ့လာကြည့်ကြည့်ပါ VK အားစိန်အားလုံးပဲအဆင်ပြေကြပါစေခင်ဗျာအားလုံးကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေ